ဝဲတော့နိုးတာပါခင်ဗျာဝဲဟိုနေဖန်နေပြောလာစကားတစ်ခုနှစ်ခုတော့ချစ်ဆောင်လေးတို့အားလုံးမင်္ဂလာပါရှင်ဝဲကတော့ဝဲအိမ်မက်ကိုပေါ့နော်အကောင့်တွေပေါ်ထားတယ်ပြောလို့ရှိရင်တော့ရက်ဆက်လေးပြပေးမယ်နော်အားလုံးရင်းစစ်ပါတယ်ရှင်နာနေသေးတယ်နာပေါ့နည်းနည်းတော့နာပါတယ်ရှင်အဲ့တော့ညကစောင်းပေးနေတယ်နော်ဒီနေ့ကထမင်းမစားပဲငါအခုမှထမင်းစားချစ်စုတင်ပါတယ်ကောင်းလိုက်တယ်ကျေးဇူးတင်ပါတယ်ပြန်ပြောရင်ကောကျေးဇူးတင်ပါတယ်တော်တော်ရဲ့ငါဒီရတဲ့အားတမျိုးဖြစ်နေကြတယ်ပြောင်းကျေးဇူးတင်ပါလေကျေးဇူးတင်ပါတယ်ရှင်ပြောင်းလို့နောက်ပိုင်းနေလှပါမှာကွာချစ်ဆောင်လေးတို့အားလုံးဝဲမနေ့ကညာဆက်တင်ပေးမယ်နော်ရက်ဆက်လေးကိုတင်ပေးပါမယ်ရှင်အားလုံးချစ်ပါတယ်တတာတတာပါခင်ဗျာ